နိုင်ငံရဲ့ဒီနေရာနဲ့အကျယ်ဝင်ဗူနန်နိုင်ငံကတောက်တရုတ်ပင်လယ်ကိုမျက်နှာမူရရှိပြီးတော့ဘော်နီယိုကျွန်းရဲ့အနောက်မြောက်ကမ်းရိုးတန်းမှာတည်ရှိတယ်။ရောက်လည်တီကျူ4ဒီဂရီ10မိနစ်နဲ့5ဒီဂရီ3မိနစ်ကြားအရှိလောင်ကြီးကျူ114ဒီဂရီနဲ့115ဒီဂရီ22မိနစ်ကြားမှာတည်ရှိတယ်။အေရိယာစရူရမိုင်ပေါင်းမှာတော့2226မိုင်ဖြစ်ပြီးတော့စရူရကီလိုမီတာနဲ့ပြောရမယ်ဆိုရင်9896စရူရကီလိုမီတာရှိပါတယ်။ရှိတောင်ပန်းနဲ့အနောက်ဘက်မှာစာရဝေးပင်လယ်နဲ့မြောက်ဘက်မှာဆိုရင်တောင်တရုတ်ပင်လယ်၊ဘူနန်ပင်လယ်တို့ကဝန်းကျင်ထားပါတယ်။နိုင်ငံတကာအနေနဲ့မိတ်က260မိုင်ရှိပြီးတော့ပင်လယ်ကမ်းရိုးတန်းရဲ့အရှိကတော့100မိုင်ရှိပါတယ်။ဘူနန်နိုင်ငံရဲ့သဘာဝပထဝီပင်၊ဘူနန်နိုင်ငံရဲ့တောင်ပယ်တွင်းပိုင်းကတောင်ထုံးတောင်တန်းဒုထက်ပေါ်များပါတယ်။မြောက်ဘက်ကမ်းခြေဒေသသည်မြေယာပြန်မှုတဲ့လွင်ပြည်ဒေသဖြစ်ပါတယ်။ဘူနန်နိုင်ငံရဲ့လွင်ပြည်ဒေသတွေက -10 ကနေပြီးတော့40အထိကျေပြန့်ကြပါတယ်။ဘူနန်နိုင်ငံရဲ့ဒေသရဲ့မြေတွေကတော့ဘဲလိမ့်မြေဘူနိုင်းမြေဘူနိုင်းမြေတို့ဖြစ်ပါတယ်ဘူနိုင်းနိုင်ငံရဲ့ရာသီဥတုကအီကွေဒါရာသီဥတုအမျိုးအစားမျိုးဖြစ်ပြီးတော့ပင်လယ်ရဲ့စိုးရင်ခြင်းကိုခံရပြီးတော့အပူချိန်ကွာခြားချက်ကလည်းနေပါတယ်မိုးကတနင်္လာရွာသွန်းပြီးတော့နေ့စဉ်မိုးရေချိန်က100လက်မှတ်ကရှိပြီးတော့အပူချိန်ကလည်း80ဒီဂရီဖိုင်ဟိုက်ကနေပြီးတော့90ဒီဂရီဖိုင်ဟိုက်တွေရရှိပြီးတော့နေ့ဘက်ဒီမှာဆိုရင်နှွေးပြီးတော့ညဘက်ဒီမှာဆိုရင်အေးပါတယ်မုံမြိုင်ဒေသဖြစ်ပြီးတော့ဒီယောက်တော့နဲ့အပူပိုင်းတစ်တော့တွေကိုဘရူနန်နိုင်ငံမှာကျင်းပဆက်တွေ့ရပါတယ်။စင်းညံနဲ့နေရာတွေမှာဆိုရင်ရွှေနေတော့တွေကိုတွေ့ရပါတယ်။ဒီယောက်တော့များအတွင်းအပူပိုင်းဒေသတွေမှာဆိုရင်ဒရိတ်ဆန်နေ၊ကုန်းနေတက်တော်ဝါတွေ၊ရင်းနေတက်တော်ဝါတွေနဲ့ပူမားတွေကိုလည်းတွေ့ရပါတယ်။ဘရူနန်နိုင်ငံရဲ့လူဦးရေနဲ့လူမျိုးများ2009ခုနှစ်မှာဘရူနန်နိုင်ငံရဲ့လူဦးရေက4000တော့ရှိပါတယ်။မလေးလူမျိုးတွေက80.8%ခန့်နှုန်း၊တရုတ်လူမျိုးက15.2%ခန့်နှုန်းနဲ့အခြားအိန္ဒိယနဲ့ဥရောပလူမျိုးတွေလည်းနေထိုင်ကြပါတယ်။ဘာသာရေးအကြောင်းအရမှာဆိုရင်လည်းအစ္စလာမ်ဘာသာကိုအများဆုံးကိုးကွယ်ကြပြီးတော့ခရစ်ယာန်ဘာသာနဲ့ဗုဒ္ဓဘာသာကိုးကွယ်သူကတော့အနည်းငယ်ပဲရှိပါတယ်။ဘူနန်နိုင်ငံရဲ့မြို့တော်ဖြစ်တဲ့ဘန်ဒါစရီဘီဂရန်မြို့မှာဆိုရင်လူဦးရေအများဆုံးနေထိုင်ကြပါတယ်။ဘူနန်နိုင်ငံရဲ့စီးပွားရေးမှာဆိုရင်အဓိကစီးပွားရေးစိုက်ပျိုးတည်နေတာကတော့ရာဗာဖြစ်ပြီးတော့300,000အီကာတိပြီးတော့စိုက်ပျိုးတယ်။ရာဘာကိုအနောက်မလေးရှားနဲ့စာရဘစ်ဆိုက်ပျိုးနည်းအတိုင်းပဲဆိုက်ပျိုးကြတယ်။ရာဘာများစုကိုစင်ကာပူနိုင်ငံတို့တင်ပို့ရောက်ကြတယ်။ဘရူနန်နိုင်ငံရဲ့အဓိကအစားအစာဖြစ်တဲ့ဇန်ကိုအေကတထောင်ကျော်ဒီဆိုက်ပျိုးတယ်။ဒါပေမဲ့စားသုံးရမလုံလောက်တဲ့အခါကနိုင်ငံခြားကနေပြီးတော့တည်တင်းရတယ်။ပြောင်းမှုကဒုတိယအများဆုံးဆိုက်ပျိုးတဲ့တည်နေတစ်ခုဖြစ်တယ်။စပတ်ဆိုက်ပျိုးချိန်မှာဆိုရင်ပြောင်းမှုကိုဆိုက်ပျိုးတယ်။ငွေရောကောင်းတယ်လေအဓိကရေးပါတဲ့တည်နေတစ်ခုဖြစ်ပြီးတော့ဥရောပအမေရိကန်နိုင်ငံများအပါအဝင်ကမ္ဘာရဲ့တို့တင်ပို့ရောက်ကြတယ်။ဘရူနန်နိုင်ငံအေရိယာရဲ့88%မှာတည်တော်ဒေသတွေဖြစ်တယ်။တည်တော်ဝါကြီးများရှိပေမဲ့လည်းတည်တော်လုံးကတော့အနည်းငယ်သာရှိတယ်။ထင်းမိသွေးပရိဘောကပြုလုပ်ရမှာဆိုရင်တစ်ပွားတာထင်းရှုတွေကိုထုတ်လုပ်တယ်။ဘရူနန်နိုင်ငံမှာဆိုရင်ငါးဖက်လုပ်ငန်း၊ငါးသားဖက်လုပ်ငန်း၊ဗစုံမွေးမြေလုပ်ငန်းတွေကိုလည်းလုပ်ကိုင်ကြတယ်။ထုတ်ထက်ပစ္စည်းမှာဆိုရင်ရေနံကနေပြီးတော့အခြားတွင်းနယ်ပစ္စည်းကတော့မရှိပါဘူး။ကောင်းမီးသွေးတည်လည်းဘရူနန်နိုင်ငံရဲ့အရေးပါတဲ့တွင်းနယ်ပစ္စည်းအဖြစ်ရှိနေတယ်။ဆောင်မိတိကိုအနောက်ဘရန်နိုင်ငံရဲ့မြောက်ဘက်မှာတွေ့ရတယ်။ဘရန်နိုင်ငံရဲ့အဓိကဝင်ရေကိုရေနံကနေပြီးတော့ရရှိခဲ့။ရေနံအထက်ကတနည်းထက်တနည်းတိုးလာရပြီးတော့အဘာမှနေပြီးတော့တနည်းမှာဆိုရင်ရေနံစီပေါင်း6,200ထွက်ပြီးတော့စီရီယာရှိတွင်းအားနေပြီးတော့ရေနံစီပေါင်း9,800လာထွက်တယ်။ဘရန်နိုင်ငံရဲ့ရေနံအလုံးကိုဆာရာဝစ်ကြီးမီရီတိုပို့ရတယ်။ဘူနန်နိုင်ငံမှာဆိုရင်တဘာဝတခွင့်စက်ရုံတွေလည်းရှိတယ်။ရေနံနဲ့တဘာဝထုတ်လုပ်မှုတွေကိုဘူနန်နိုင်ငံကနေပြီးတော့အမိပြုရတယ်။လောင်စာဆီနဲ့တက်စီတွေလည်းထွက်တယ်။ဘူနန်နိုင်ငံရဲ့အခြားစီးပွားရေးလုပ်ငန်းတွေကတော့ရာဘာ၊ငရုတ်ကောင်း၊အထက်တာ၊တိတ်ဆန်တရေးလုပ်ငန်း၊မော်တော်ကားပြုဝင်ခြင်းနဲ့လုပ်ငန်းနဲ့ကြေးဝါလုပ်ငန်း၊ရှင်းဝင်းလုပ်ငန်းတို့ပဲဖြစ်ပါတယ်။ဘူနန်နိုင်ငံရဲ့ပူးစံဆက်သွယ်ရေးမှာဆိုရင်ဘူနန်နိုင်ငံရဲ့အဓိကကားလမ်းအစီကမိုင်ပေါင်း800ကျော်ရှိတယ်။မြို့တော်နဲ့အနောက်ပိုင်းစီမြို့များကိုဆက်သွယ်ထားတဲ့လမ်းတွေကလည်းပုံမှုပြီးတော့ကောင်းမွန်တယ်။ဘူနန်နိုင်ငံရဲ့အရေးပါတဲ့မြစ်ကတော့ဘရူနိုင်းမြစ်ဖြစ်ပါတယ်။မူအာရာနဲ့ကာရာဘဲလိမျိုးတွေမှာဆိုရင်ပင်နယ်စည်ကမ်းမြို့များဖြစ်တဲ့စင်ကာပူနဲ့ဟာကာမြို့ကိုဆက်သွယ်ထားရဲ့ဘူနန်နိုင်ငံမှာမြေထန်းလန်းတွေလည်းရှိတယ်။ဘူနန်နိုင်ငံကနေပြီးတော့ဟောင်ကောင်၊မနီလာနဲ့ဘန်ကောက်မြို့တွေကိုသွားတဲ့အခါမှာဆိုရင်လည်းလေကြောင်းလမ်းတွေလည်းသွားနိုင်တယ်။ဘရူနိုင်းနိုင်ငံရဲ့ထွက်ကုန်95ရာခိုင်နှုန်းကရေနံစိမ်း၊ရေနံထွက်ပစ္စည်း၊တဘာဝတံငွေတွေဖြစ်ပါတယ်။ဘရူနိုင်းနိုင်ငံရဲ့အဓိကပုဂ္ဂိုလ်ကရေနံဖြစ်ပြီးတော့သွင်းကုန်ကတော့ဆက်ပစ္စည်းနဲ့စားသောက်ကုန်များဖြစ်ပါတယ်။အဓိကကုန်သွယ်ဖက်နိုင်ငံကတော့ဂျပန်နိုင်ငံဖြစ်ပါတယ်။ဘန်ဒါစရီဘီဂါရွန်ကဘရူနိုင်းနိုင်ငံရဲ့မြို့တော်ဖြစ်ပါတယ်။ဒီကဘာပြထားတဲ့ပုံကတော့ဘရူနိုင်းနိုင်ငံရဲ့ဒီပုံဖြစ်ပါတယ်။ခုလိုနားထောင်ရတဲ့အားလုံးကိုကျေးဇူးများကြီးတင်ပါတယ်။